ဒီခါမှာတော့ဒီဟို CS project file CS project file လောက်ဖို့တော့ပိန်ကိုဖွင့်လိုက်မှဖွင့်ပြီးတော့ file ကိုတော့ပြီးရင် CS project file ဆိုတော့ control shift F ကိုနှိပ်လို့လည်းရတယ်ဒီမှာတော့နှိပ်လည်းရတယ်ပြီးရင်နာမည်တစ်ခုပေးရမှာ untitled ဖြစ်နေတယ်ဒီနေရာမှာ format ကသူ့ရဲ့ file format က Microsoft Paint project ဆိုတာဖြစ်နေရမှာအဲ့ဒါယူပြီးထားမှာအဆင်ပြေမဟုတ်ဘဲနဲ့အဲ့လိုမယူခင်တော့ JPG file ယူလိုက်ရင်တော့ဓာတ်ပုံ file ဖြစ်သွားမှာဒီမှာ untitled လောက်လိုက်ထားတဲ့ဘက်နဲ့ untitled နေရာမှာနာမည်ပေးပြီးတော့တင်လိုက်ထားတဲ့တခုခုပေးတင်လိုက်ထားတဲ့ခေါင်းကဓာတ်ပုံ file ဖြစ်သွားမှာမဟုတ်ဘဲနဲ့ကိုကအများအားပြန်ပြင်ခြင်းနဲ့ဆိုလို့ရှိရင် Microsoft Paint တော့အချိန်ကြီးပြန်ပြင်လို့ရတယ်ဥပမာ untitled ကိုကျွန်တော်နံပါတ်2ထားလိုက်မယ်ကိုကြိုက်တဲ့နာမည်ပေးလို့ရတယ်လွယ်လောက်လိုက်တာကြာမှာဆိုလို့save လို့ Microsoft Paint project file ဆိုပြီးတော့ဖြစ်သွားပြီတင်လိုက်ဘာလို့လဲဆိုတော့ခေါင်းကဒီ file နဲ့ဒီနေရာကနေ CS project file ဖြစ်သွားပြီ CF နဲ့ C နဲ့C ရ CS ရ C project file အဲ့ဒီသုံးခုရဲ့သဘောတရားအဲ့တော့ခုနကကျွန်တော်ဒီမှာလောက်ထားတာရှိတယ် file open တော့သွားပြီးတော့ကျွန်တော်ခုနလောက်လိုက်တဲ့ဟာနှစ်သုံးလုံးကျွန်တော်ခုနပေးလိုက်တယ်မလားနှစ်သုံးလုံးဆိုတော့အဲ့ဒါကို select ပေးပြီး open ဖွင့်လိုက်ဖွင့်ပြီးတော့ဘာမှမရှိသေးတဲ့အတွက်သူ့ကိုတခုယူလိုက်မယ်ယူပြီးတော့ so online no online ထားလိုက်ပြီးရင်သူ့ကိုအယောင်တစ်ခုယူလိုက်မယ်ဆွဲလိုက်မယ်ဆွဲပြီးတော့ဟုတ်တယ်ထားလိုက်အောင်ပြီးရင်ဟိုတစ်ခုခုပဲအဓိကလောက်ချင်တာတခြားမဟုတ်ဘူးလို့ဆိုဒီသဘောတရားလေးဒီသဘောတရားရတော့ပြီးအယောင်ပြောင်းပြီးတော့အဲ့ဒါတွေကိုဟိုသွားမယ်ဖိုင်သွားမယ်နောက်အေးစေးကြမှာပုံလေးပါလေးဆွဲမယ်လောလောဆယ်တော့ဒီတိုင်းပဲရောတော့ပြီအဲ့ဒါကိုခေါင်းလာပြောတဲ့အတိုင်းဒီမှာလာပြီ CS ကဒီမှာဓာတ်ပုံဖိုင်ဖြစ်သိမ်းမှာဆိုလို့ရှိရင်ဓာတ်ပုံဖိုင်ဖြစ်သိမ်းရင်အဲ့မှာ GPG ဖိုင်ယူဒီမှာ CS ကိုလာ CS ကိုနေအောင်ကိုကလုံးပြီးသွားပြီထားပါတော့တခုလုံးပြီးသွားတဲ့အချိန်မှာ file ကိုလာ CS ကိုလာ GPG ဖိုင်ကိုယူပြီးတော့ဒီမှာနာမည်ပေးအဲ့ဒါနာမည်ပြောင်းသုံးလုံးနဲ့ GPG ဖိုင်ဆိုဒီမှာဓာတ်ပုံဖိုင်ဖြစ်ယူပြီးတော့သုံးလုံးဆိုပြီးတော့ OK နှိပ်လိုက်ပြီးရင်သူ့ကိုကြက်ကနေထွက်ပလိုက်မသိမ်းမနဲ့ကြက်ကနေထွက်ပလိုက်တဲ့ခါမှာ file နဲ့ကိုပြန်သွားခုနကျွန်တော်တို့လောထားတဲ့ picture တွေကဒီမှာသုံးလုံးဆိုပြီးတော့ပုံရနေပြီဒါပေမဲ့ခုနကတန်းထွက်လိုက်တဲ့အတွက်ခုနကျွန်တော်ဒီနေရာမှာကျွန်တော်လောက်ထားတာမရှိတော့ဘူးဘာဖြစ်လို့လဲဆိုတော့ခုန save ကိုနှိပ်မသွားလို့အဲ့တော့ခုနတခုလောက်ထားတဲ့ဟာပြန်ပြီးတော့မှာအဲ့တော့တို့ဒီပုံစံတိုင်းယူခြင်းနဲ့ဆိုလို့ရှိရင်ဒါကကိုယ်လုံးပြီးသွားပြီဆိုရင်ခုနလာပြီဒီမှာ control s ကိုနှိပ်လိုက်ရင်ဒီနေရာနှိပ်လိုက်တာနဲ့တပြိုင်နက်ဒါပြီးသွားပြီဒီမှာထွက်လိုက်ရင်ဒီပုံကသူ့အတိုင်းကျန်နေမယ်အဲ့ဒါအောင်မှဒီပုံကိုထပ်လိုချင်သေးတယ်ဆိုရင်ဒီ CS နေရာမှာလာပြီးတော့ CS ကိုလာပြီးတော့ JPG ဖိုင်ကိုယူ format ယူပြီးဓာတ်ပုံဖိုင်ဖြစ်နေရောငါသုံးလုံးလုပ်လိုက်မယ် JPG ဖိုင်နာမည်ပေးပြီးတော့ file name မှာနာမည်ပေး JPG ဖိုင်ယူခုနကကျွန်တော်သုံးလုံးလုပ်ထားမှာလားဟိုဒီပုံကိုငါသုံးလုံးဖြစ်နေပြန်ဝင်လိုက်မယ်ဒီခုနအဝါပြရဲ့အခန်းရောင်ငါသုံးလုံးဖြစ်နေပြန်ဝင်လိုက်မယ်ဓာတ်ပုံဖိုင်ဖြစ်နေလည်းဝင်မယ်ပြီးရင်ဘာလို့လဲဆိုတော့ခုနကျွန်တော် save လုပ်လိုက်တဲ့အတွက်သိမ်းပြီးသားဖြစ်သွားပြီဟို override save ဖြစ်သွားပြီဒီပုံမှာ save ပြီးသားဖြစ်တဲ့အတွက်ဒီ file ကို save ထားတာဖြစ်တော့နောက်မှာ save နှိပ်ပြီးသားဖြစ်တော့အဲ့နဲ့ထွက်လိုက်လဲဘာဖြစ်လို့လဲဆိုတော့ဒီမှာဒါခုကျွန်တော်နှစ်သုံးလုံးကခုနကျွန်တော်တို့ဒီနှစ်သုံးလုံးကကျွန်တော်တို့ project ကိုပြန်ပြင်ဖို့အတွက်ပြန်ပြီးစိတ်ကြိုက်လုပ်ဖို့အတွက် file ပြင်တင်နေသိမ်းထားတာဒီကောင်ကကြတော့ခုနကလုံနေတဲ့ကိုကြိုက်တဲ့နေရာဓာတ်ပုံ file ဖြစ်နေပြန်သိမ်းထားတာအဲ့တော့ဒီနေရာကိုထပ်ပြီးတော့ပြောင်းသွားမယ်နောက်တစ်ခုထပ်ထည့်မယ်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ရိုးရှင်းနဲ့မှတ်လို့လွယ်အောင်ဟောတော့လည်းရောအဲ့ဒါဆိုရင် file ဖြစ်နေတော့ဒီခုန project file ကို file ဖြစ်နေမသိသူ့ကိုဓာတ်ပုံထုတ်ချင်ရင် CS ကိုတော့ JPG ဖိုင်ကိုယူနာမည်တစ်ခုပေး6လုံးအမှဒါဆိုဓာတ်ပုံပိုင်းဖြစ်သွားတာကိုဒီ file ကြီးကိုတခါနောက်ထပ်ပြင်ကျင်သေးလို့ဒီပုံစံတိုင်းပဲကြိုက်နေပြီထပ်သိမ်းကျင်နေဆိုရင်အဲ့မှာလာပြီး save ဆိုတာ control s ကိုနှိပ်လိုက်ရင် project file ဒီ save as project file ကဒီတိုင်းပြန်ဖြစ်သွားမှာဖြစ်တော့မှ CS ကိုနှိပ်လိုက် control s ကိုနှိပ်လိုက်ရတယ်ပြီးရင်ကြည့်ကနှိပ်လိုက်ဒါဆိုလို့ရှိရင်ဒီမှာ iPhone ထဲမှာကျွန်တော်သိမ်းပြီးသားက
ခုနကျွန်တော်လောက်ထားတဲ့ဟာကိုတော်လဲဆိုတော့အဲ့ဒါကိုခုနပြောတဲ့ save control s နှိပ်လိုက်ထားတဲ့ဘက်နဲ့ထွက်လိုက်ရင်ဒီပုံထဲမှာသွားကျန်နေပြီcontrol s ရဲ့ save ရဲ့ cs ရဲ့ကွာခြားချက်ပေါ့